ဆက်ရနေနဲ့ဒီနောက်ဆိုင်ပြနေတာကိုလေနေ့လူကခွန်းထုတ်နေတာပဲလားသွားပြီဒီကောင်ကြောင်သွားပြီငေါက်သွားပြီဘုန်းမလို့ရောဒီကောင်စင်းမြောက်မိထားတာလားမသိဟုတ်တယ်သူစိတ်နေတယ်အဲ့ဒါအထက်လန်းအောင်လန်းစေတော့မဟုတ်ဘူးသူ့နှလုံးသားထဲမှာအမြင့်တွေသွားစီတဲ့အချက်စင်အချက်စင်သူ့ဖွေးကိုတကယ်ချစ်တာဟာသူ့ဖွေးကိုတကယ်ချစ်တာပါဟာနေတော့သုံးမကြတဲ့မာနာကိုရှေ့တန်းလံမတင်ရနဲ့နော်ကိုဟာထိတ်ပုတ်ခေါင်းပုတ်ဖုတ်တလုတ်စားနေတာမဟုတ်ဘူးဘွေလောလိုက်သွားအခုလိုက်သွားအမမားလေကျောက်ကမအောင်နဲ့မငောက်နဲ့လာပြီးမိမ့်မပင်းနဲ့ကျောက်သူတို့စီမနေရတာမပြောဘူးပါရဲ့ကျောက်ရွာမှာပဲပြောတယ်သူတို့စီမနေရတာအနေကျုံနေပါရဲ့ဒါဆိုကိုတို့အိမ်တော်ရောဘာတိပဲရှိတော့မှာလဲဘွေဖွေကိုတောင်းမှမှာလေကိုလေဖွေကိုလည်းမခွင်းနိုင်ဘူးပြီးတော့ရန်ကုန်မှာရှိတဲ့အလုပ်တွေကလည်းပြစ်ထားလို့မရဘူးလေအခုဆိုဖွေကတိတ်အောင်မြင်နေတဲ့အဆူတော်ကြီးဖြစ်နေပြီဒီလိုအောင်မြင်နေတဲ့အချိန်မှာကိုဖွေကိုအဘဒိယမြေတော်မြောက်ပြရစီလေဖွေဒီမှာအဲ့ဒီအောင်မြင်မှုလို့လေကျွမမမောတော့ကျုပ်ကဘလို့နေနေဘလို့ထိုင်နေအပြောင်းမှမလုပ်တာပြီးတော့ရှင်တို့တိုင်းကမြင့်နေလေကျုပ်ကနေနေရောရောရင်တော့ရောမှလို့ပဲကြင်ရမှာဘောဖွေးအဲ့ဒါကျုပ်ကိုချဲ့ခက်လိုက်တာလေဘာဝေးဖြစ်ဖြစ်ပြပြနေပြီဆိုလဲဖွေးကိုမြေတော်မြောက်ပေးနေကြတာပဲလေအဲ့ဒါအကျိုးလို့လို့ညောင်ရင်လောင်းတာလေမခွေးလာသူတို့လောင်းနေတာညောင်ပေမဟုတ်ဘူးညည်းကိုပဲညည်းကိုညီမလေးဆိုပြင်လောင်းလက်ဆက်လောင်းအခက်လက်တွေဝင်းဆက်လောင်းပြုစုပြုတော်ပေးနေကြာမိနေကြပေါ့ဘွေဘွေဘာလို့ချင်ဘာဘာလို့အလဲကိုဘာလို့ပြေးရမလဲပြောနော်ကောင်းပြီကျုပ်ဘလုံးနေနေဘလုံးထိုင်ထိုင်တခုမှမွေပန်နဲ့ကျုံနေရတယ်လို့နေမယ်ပြောရတယ်လို့ပြောမယ်ထိုင်တတ်တယ်လို့ထိုင်မယ်ပြီးတော့ကျုပ်ကမှတော့ကောကျုံတော့တော့ကောအောက်ခြေတန်းကမစအကုန်လုံးပြင်မယ်လေကျုံတော့မဆက်ဆံနောက်ဆုံးတစ်ခုကပြောနေပွဲကျုပ်တော့စီမတလားชัวมาตะละนี่เอ้าเราเนเน่เราช่อบ่ปุ้ยเอ้ยดีโลลบบ่ล่ะโกสิมาตะละยัวมาดับเบิ้ลออกดอนี่เลยเนาะไม่อยากยัวมาณปัดนี่อะมาดอยอะท้ออะท้อตะพี่ดอไล่มาไล่มาฮะถ้าซื้อณปัดบ่เปียป๊าอะท้ออะดับเบิ้ลอะท้อตะพี่อะดับเบิ้ลปังณปัดนี่ဒီရောက်ထွက်နေတော့ဒီလောက်ထိမငိုပါနဲ့မာမီရဲ့အထီးကမာမီသားလေးသူပြက်မှဖြစ်မှာသူနာမှဖြစ်မှာသူစိတ်မကုံသေးတော့တွေ့နေရအောင်ပါပဲမာမီရဲ့တသက်နဲ့တကူမတွေ့ဘူးခဲ့ပါဘူးသမီးရဲ့သူ့ဘဝသူ့ပညာသူ့ကုံသိက္ခာနဲ့လည်းတော့မထိုက်ကြမှာဘူးတခါတလေငါတော့ခေါ်ရမယ်ဟဲ့အကောင်နဲ့
ငါသားဟုတ်တင်းကလေဟဲ့အကောင်နဲ့ဟဲ့အကောင်နဲ့ဖျားဖျားအဲ့လိုကြီးလားမမီလောက်ကြီးတော့သားဆိုပြီးတော့ပိတ်ချင်လို့သူ့ကိုလူလိုက်လိုက်ပြီအံကြီးတိတ်မှားသွားပြီကြီးခုတော့သားလေးပေါ်မှာချစ်ရမယောက်ပဲနေရရောက်ခဲ့ရခွဲသမီးသမီးတော့မကြေနိုင်တော့ဘူးလားယရှင်သမီးသမီးတော့မချစ်ဘူးလားအစိတ်တင်နေတဲ့တာအစိတ်ပြေသွားမဲ့အချိန်ကိုမမီးစောင့်နေတယ်သမီးကိုလည်းစောင့်နေခြင်းနဲ့တနေ့နောင်တရရှင်မပိုက်ပြီဒုတိယထက်ပြန်လာပါလိမ့်မယ်အဲ့ဒီအချိန်ကျရင်သမီးလေးတော့ဟိုကြုံတော့သမီးအနေနဲ့အနေနာခံပြီတော့ဟိုချစ်နေတယ်ဆိုတော့မမီသိပါလေနောင်နာရင်ရှင်မပိုက်ပြီမမီตาလေးပြန်လာတာမမီတွေးပြီးမလို့ခုနော်ကျောပါမိတဲ့ငယ်ချင်းဟောမမီသားလေးနောင်နာရီနဲ့တူပြန်လာမယ်ဆိုတာမမီကသိပြီသားပါမမီဝန်တော်လေးဒါသားလေးရဲ့အဟေးဟေးရဲ့ဟေးမရှင်းသားပြန်လာတယ်တယောက်တည်းရှင်းတယောက်တည်းပြန်လာလို့ဝင်းတာလုံးဆုတ်သွားတာလားလင်းမရတယ်လေပြီးတော့လည်းပြီးသွားတာပဲလာမှာပါမူနေကြတာမူနေကြတာအခုတော့ပေါင်ခေါ်လာခဲ့ပြီဗာတတ်နိုင်သေးတယ်ကျုပ်သမီးတို့လေရှင်တို့လည်းပြန်ဟပ်ပါလေနော်ခေါ်ထားလိုက်တော့ခေါ်ထားလိုက်တော့ဟာဒီမှာလေကြောက်ချံထွက်မကျက်တီးနံနေလက်လက်ဆက်ဆက်အဲ့ဒါခမီးခမတ်တွေကြည့်ပါဦးမေကြည့်ပါဦးကြောက်ရောခမတ်တွေကကြောက်ပြန်လာလို့ဝန်တာလုံးစုံနေကြတယ်ကြည့်ပါဦးမေဟုတ်တယ်မို့လားဖီဖီမေအမေသားလေဘယ်ပြောကောင်းမလဲကျုပ်ကိုလေဒေါက်တာလေးကိုချစ်ပြီးဒေါက်တာလေးကိုအောက်ကျုပ်ရှာတာကျုပ်ကလည်းဘယ်ရမလဲဖို့ခွန်နဲ့ဝင်လာတော့အပြက်စော်ထလိုက်တာပေါ့ထက်ယောက်ျားကျုပ်ကိုတော့အိမ်ကိုပြန်လိုက်စေချင်တာလားကျုပ်ကိုတော့အိမ်ကိုပြန်လိုက်စေချင်ထိုင်ပြီးရှိခိုးမလားဆိုတော့လေမိသားဘယ်ပြောကောင်းမလဲကျုပ်ကိုလေဟယ်လိုဟယ်လိုဟယ်လိုကိုကောင်းပါ့မလို့ကောကျုပ်ကျုပ်မင်းဘာလုပ်နေလဲဘာလုပ်နေလဲဖုန်းကလာလာဒူညက်မပြက်သားရဲ့ယောက်ျားနွားဖောင်းညင်ဒီပြဿနာကိုနေရှင်မသိလာစုံငါသွားပေါက်သွားနေဖေနဲ့နေမေတဲ့ကမကြခင်မှာချွေးမအစားထိုးတော့မဲဆိုတာရှင်ရှင်မစော်ရတဲ့စော်ရတဲ့နေပါလို့ရှင်ဟမ်မင်္ဂလာဝဲမှာငါ့
ောင်မနဲ့ငါရခမနဲ့ပေါင်ပြီးအမတ်တွေယူပြနေလိုက်တာငါရခမနဲ့ပေါင်ပြီးငါလင်အမိရရခေါင်းရရလိုချင်နေလားငါ့ကိုမောင်းထုတ်ချင်နေမှာမဟုတ်လားဒီမှာဖွေးသားဆိုရင်မိမပဲဘုစောအားလာလို့ရှိနေလားရခမကနားနေမှာမဟုတ်ဘူးနော်အကောင့်ပြန်ချင်မှာနေပါဖြစ်ချင်လေပြောရှင်နဲ့ပြန်ရမဖြစ်ချင်ပါဘူးရှင်ယောဂါရီစမစီကူးလာမှာစိုးလို့ယောဂါယောဂါဘာယောဂါလဲအမတမလူစမီးတဲ့လူတော့မတိုးတဲ့မဆိုင်တဲ့ယောဂါအောက်တန်းကျတဲ့ယောဂါဘာနေနေငါဘဝတူသွားပြီဒါနေပေါ်မှာငါမျှဝေခံစားလိုက်ရလို့ငါရရညက်တွေပဲချက်ချာနဲ့သိတ်ခေါင်းနေမခွဲကြတတ်ပါဘူးနေမိပါသိတ်ခါနေသိတ်ခေါင်းချက်တာတစ်ခုနဲ့လဲရတဲ့ယောက်ျားတကယ်တော့နေဟာယောက်ျားမဟုတ်ဘူးခဲ့ဝတ်ချာဟဲ့ဝတ်ချာရှောက်ကြရရှောက်ကြရဲအေးဒါပေမဲ့အောက်သွားလို့ရှိတယ်လွားလို့လွားလို့ပဲအမေရုပ်တော်လှုပ်သင်းရဲအဖရုပ်တော်လက်သင်းရဲမင်းမလို့ဟောဒီအမေရုပ်တော်ဘယ်သားငါတော့ကိုထက်မလားသူ့ကိုထက်မလားမဟုတ်ဘူးမဟုတ်ဘူးငါသားလူညမဟုတ်အေးသူမှားကြတဲ့အဖြစ်အတွက်ယောက်ျားပိသားခါစီခံနေတာဟုတ်တယ်နော်သားဒါမေတီမင်းကလေးကိုတကယ်ချစ်လို့အပြစ်မမြင်တာဒါမှမဟုတ်မနိုင်တဲ့စက်ငါတန်းစက်ကောင်ကြိုးစားနေရဒီအချိန်ဟာမင်းပြက်ပြက်သားသားစုပ်ဖြတ်ဖို့လိုပြီနော်သားဖွေမင်းဆိုသမျှရှာရသမျှစောကားသမျှတွေဒီခံနိုင်တဲ့ငါရဲ့နှလုံးသားအဖြစ်ရှင်းပါဒါဟာနောက်မင်းကိုချစ်တာတိတ်သေးကြလို့ဒါပေမဲ့မင်းရဲ့ဘဝမှာငါတယောက်တည်းမှဟုတ်တယ်ငါရဲ့ဘဝမင်းတယောက်တည်းမဟုတ်လူနဲ့လူဝေးကျင်မှာလူတို့တို့အောင်မနေနိုင်တဲ့ရွေးမင်းလူတော့မတိုးနဲ့တော့ပြီးခရိုင်နဲ့ဒီခဏနေအတိုက်တာကြော်တော့ခဲ့ပါတီတော့မေမေတွာမမအူမမအူကလောဝမအူတော်တော်ကလောဝမအူအမိရောက်တော့လှုပ်သင်းရနေအဖရောကိုသင်းရနေလို့အပြောခံရတာဟုတ်မင်းကြောက်ကနားလေလားမင်းကြောက်ငါသမီးလေးအခုလို့ပြရတယ်မင်းကြောက်
နာသမီးကမင်းတို့ကိုခိုးခဲ့တာကွာနားလေလားအေးမင်းရဲ့အရိုက်တွေမင်းရဲ့အကြမ်းတွေမင်းရဲ့ညင်ဆိုးတွေကိုငါသမီးကတထက်တည်းယူခဲ့တာကွာနားလေလားဆရာကျုပ်ကိုတဲပြီးပြောနေဟုတ်တယ်ပြောလားဆန်းဘယ်လောက်ထိပြောနိုင်မလဲပြောဆန်းပါပြောကြအများကြီးပဲနားလေလားညီမကလေးဘွားတွေကပြောလိုက်စမ်းသမီးဆဲလိုက်စမ်းသမီးကြိုက်လိုက်စမ်းသမီးဆိုပြီးတော့ကျော်မြတ်သိမ်ဝဲရင်ကျဲတဲ့ပီယဝါစာကိုမကိုးခွယ်ခိုင်းမဲနဲ့ခက်တန်ရန်ညာကျုံယုံညာတဲ့ဖုသဝါစာကိုမှကိုးခွယ်ခိုင်းတာမင်းကလေအကြီးကြီးနဲ့တူတဲ့မိခင်ဆက်ပြောလေကျော်လေကျော်စမ်းပါအော်ဟေးငါသမီးလေးလူတော်မတော်တာမေးချောက်မင်းနေပင်လာခွေးမနေသိပင်လာနားလေလားဆားမဲလားအေးဒါဆိုကျုပ်ပြောမယ်ဒီမှာဘိုးကြီးဘာလဲမိမပြီဆိုကလေးမွေးဖို့ပက်ခက်လွဲဖို့အဝိရှာဖို့အတွက်နဲ့လူဖြစ်လာတာမဟုတ်ဘူးဘာမဖို့လူရောမတော်အညွတ်ကျောင်းနေရတဲ့ဘွားကြီးကြောက်တော့ရင်ရုံးထွက်မယ်ညရဲ့ကစနေသူကဖတ်ပဲပြီးမင်းမတိုက်မင်းမညံ့နေဘွားကကျွတ်ချင်နေကြောက်သမီးကိုလည်းလေကြောက်လို့ပဲဘာမထီးကြောက်မကြီးဖြစ်စေချင်လားကြောက်မလားကြောက်မနာဟေးဒီမှာမားတယ်လို့ပြောမင်းလက်ခံလို့လားဟမ်မားတယ်လို့ငါပြောတိုင်းကမင်းကလက်ခံလို့လားအေးယောက်ျားကိုဖယားလို့မခိုးခွဲနွားလို့ညှိုးငယ်အောင်မင်းလှုပ်ခဲတာဒီမှာခွေးမမင်းဒီဘွားတိုက်ခါရှိတဲ့ယောက်ျားတွေကမယားကိုကြောက်လို့မဟုတ်ဘူးတော့မဖောက်ပြားချင်လို့ထောက်ထားနေတယ်မအေးအိုယူမီမယားမပီလို့သီးတဲ့နေရာစပြီးတော့မိဘဘိုးဘွားတွေရဲ့မြေတားကိုထောက်ပြီးကြောက်ရုံလို့ခေါင်းငုံကြောက်တယ်လို့မထင်နဲ့ကြောက်တယ်လို့မထင်နဲ့ရှက်လို့ရှက်လို့နားလေလားရှက်မှန်းဟေးဓမ္မလူတွေကိုလူတွေလို့မဆက်ဆံတတ်တဲ့မင်းတို့သားမိမဆက်ဆံတတ်တဲ့မင်းတို့သားမိလူတော်မတူဟမ်လူတွေနဲ့ဝေးရနေကြမင်းတို့သားမိလူတွေနဲ့မတန်ဘူးွာဟုတ်တယ်ပါကျုပ်တို့ကလူတော်မတူတဲ့ခွဲရခွဲရပါခွဲမဟုတ်တယ်啊叫我干嘛我懂的叫干嘛呢叫干嘛啊谁给我说了呢啊爸对这个叫爸亏嘛我去呗亏得没有没差啊哥得没得没哇我都不来得没耶မင်းဖျာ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 းငါသမီးလေးငရဲမကြည်ပါစေနဲ့ငါသမီးလေးငရဲကြတော့မှာပဲငရဲမကြည်ပါစေနဲ့ငါသမီးအဖတ်ဆဲမရအောင်နေလောက်နေတာခွေးပါတပည့်မင်းนี่ก็เลยนักตะเมียวตีไปเอามั้ยจี้ค่ะป้าอะไรป้าเอ๊ะไม่ท้อแล้วตีแล้วเนี่ยบ้าแล้วตลอดซ่าแล้วป้าล่ะนี่มันตัดชินน่ะเนาะแต่นี่ค่ะมันมาล่ะป้าพี่อ่ะป้าแล้วนายน่ะมั้งนี่มันอะไรป้าตอนนี้มาช่องเลยป้าป้าน่ะนี่มันตัดชินอ่ะตัดชินอ่ะป้าใส่ช่องเลยป้าช่องเลยป้าเนาะช่องว่ะไม่เอาป้าตัดเลยป้าไม่เลิกไปนะแม่เนาะไม่ใช่แค่น้องแม่มันไม่ต้องชอบไม่เลิกไปฟ้าล่ะเรียนออกพาก็น้ําไม่เลยเนี่ยสอบ้านายเลยจนน้อยอ่ะแม่อตาที่ญาติสุดาคว้ามาแล้วอ่ะอแยมบุล
တ်သွင်းနဲ့ပြမယ်ကြည့်ခဲမလို့ဘာနဲ့မင်းဖေးရနဲ့မင်းမမလို့ဘာနဲ့မင်းဖေးရနဲ့ဟောပါတော်မဲ့တလေဒီချိန်မှာငါတည်ငြိမ်နေပါပြီမိမနဲ့လမ်းခွဲတာခုနလပဲရှိတယ်တည်ငြိမ်သွားပြီပေါ့မေးလို့ရသွားပြီပေါ့လေးစားပါတယ်ဟာအလောင်းမနဲ့ဟာ
ငါသူ့ကိုတကယ်မေ့လို့ရတော့နင်မညာနဲ့မညာလိုက်ပါနဲ့နင်သူ့ကိုဘယ်လောက်ချစ်တယ်ဆိုတာငါသိတယ်ယောက်ျားတိုင်းမပေးဆက်နိုင်နဲ့တီးခံခြင်းအချစ်တွေနဲ့နင်သူ့ကိုခွင့်လွှတ်ပေးချစ်နေတာငါသိတယ်သွေးပူတော့မုန်းနေတာပါဟာတစ်ဖက်ကိုဆွတ်လွတ်ပြီးတစ်ဖက်ကိုချစ်ခွင့်တောင်းနေတာကျဆက်ရရောက်မနေဘူးလားဟုတ်ကဲ့လို့ပါတာလေ။မာနေထိုက်တဲ့နဲ့သူ။အအောင်တော့နဲ့ရှာပြီ။ချိန်နဲ့မြာ။မာနှလုံးသားလက်ခံလာပါလိမ့်မယ်။ဘာ?မင်းနှလုံးသားလက်ခံလာမယ်ချိန်။ငါစောင့်နေရမယ်ပေါ့။ဟုတ်လား။နင်ချစ်လာမယ်ချိန်။ငါစောင့်နေရအောင်ပါပေါ့။ဘုံမြင့်ကျဘောမိလိုက်လာတယ်ငါလိုက်လာတာမဟုတ်ဘူးသူလိုက်လာသူဟောဘုံမြင့်ပြီးလေးကိုကဲဝအောင်ကွာတပီးလေးကိုကဲဝအောင်ကဲဝအောင်ဖွေဖွေးဘာဖြစ်လို့လဲပါရဲ့ဘာဖြစ်လို့လဲတမီးတမီးမီးမဘွားနိုင်တဲ့ရဲ့ရှိပြီရောရဲ့ရှိဖွေးဖွေးလို့မီးမဘွားဟုတ်ကဲ့မီးမဘွားနိုင်ဘူးငါတမီးလေးမီးမဘွားနိုင်ဘူးမောင်ကြီးကလည်းနာပြီနာကြီးပြီးတော့တမီးလေးကိုပစ်သွားတဲ့အချိန်မှာတမီးလေးမှာရေပါလာရေကွာဒီကြရဲမှာသူ့မရလဲဆုံးနေတယ်ဘောရဲ့နာကြည့်ပြီးသူကမာနရပြန်ရတာမင်းတို့ကွဲတော့တာ6လကြော်ပြီလေကွာ6လကြော်ပြီအခုငါသမီးလေးကဆိုးချမဝေးနိုင်ဘူးကွာတရချင်းပြီးမဝေးနိုင်ဘူးဘုံမြင့်ဘာလဲပြောပြောအဲ့ဒါမင်းရဲ့သွေးမင်းရဲ့တရေသားလို့ရောအဲ့ဒါမန်တရားပဲဘုံမြင့်ဒီချိန်မှာနင်းစိတ်ကိုတော့တုံချလိုက်တော့ဖွေးလွှတ်တဲ့လင်သားရဲ့အားတဲ့လူရယ်လေနင်းသားမှရှိနေတဲ့နဲ့ကဲကဲဖွေးလွှတ်တဲ့နေရာချင်းအောင်ငါလည်းလိုက်ခဲ့ပေးမယ်လာလာငေါ့တော့ကြမယ်လေနော်ငါကတော့ရအောင်မင်းမင်းကလေးမွေးရတဲ့ဖခင်ကြီးရဲ့မျက်နှာအငယ်ရဆုံးတိမ်ငယ်ရဆုံးအချက်အရာဆုံးကျုပ်ပါလားမွေးဖို့ကြီးတန်တာတော့မမချတဲ့သမီးမနှောလာပြီးဝစီညှက်ရှာတဲ့ငါသမီးမနှောလာပြီးကာယကမျိုးမကြောက်မင်းစရံကြံကျင်နေကြံရင်ချင်းနေရိုက်ရှာငါသမီးကံကြီးမထိုက်ပါစေနဲ့ကံကြီးမထိုက်ပါစေနဲ့အဘိုးရဲ့အဘိုးရဲ့ထားပါကွာထားပါမေတ္တာဝကြည်ပါလေကွာမေတ္တာဝကြည်ပါလေငါသမီးလေးကိုမေခွင်းလို့လေငါသမီးလေးကံကြီးထိုက်တော့မယ်ကွာကံကြီးထိုက်တော့မယ်ငါသမီးလေးပေါ့မင်းဘလောက်ပြစ်တာကြီးတယ်ဆိုတော့ထင်ရှားလွန်ပါလေကွာ။ဒါသမီးလေးကိုမင်းရဲ့ကောင်းကွက်နဲ့တစ္ဆာပြုဝေးပါကွာ။တစ္ဆာပြုဝေးပါ။သူရဲ့နှုတ်ဆွတော့မင်းရဲ့တစ္ဆာတရားပဲကြံပါတော့တယ်ပေါ့။အဲမင်းရဲ့တစ္ဆာတရားပဲကြံပါတော့။ဖုံးမြင့်အဖပြောတာကိုမြင်နားလေလား။မင်းဖွေးလာပေါ့။ယောက်ျားကောင်တိတ်ကိုပြီးသားခဲ့တယ်လေ။အဲ့ဒါနင်းရဲ့တစ္ဆာတွေပေါ့။阿爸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 哎老东西的瓜巴路
阿爸阿爸的米哟，谁用来过来干？小刚阿出来，谁谁敢一边的嘛？米锅里托米，现在都阿路边。好。阿米，不要这套这边。干不？谁家养阿伯边？干高楼。大妹妹，大妹妹，大妹妹，今天得忙活吧。杜丽，咱俩没来回呢，连上带累了嘛，外面丢都被你摘。好了，爸，到时候叫着来多把皮包我呗。我不来，叫也好哪里嘛，就是嘛，拖拉机去了，叫来不被你忙活了。阿爸要老爷，阿爸要老爷，怎么也，阿爸要老爷。大妹，阿爸要老爷，哎。就不厉害了，就这样没吃饱也罢耶。爸比路这样嘛嘞，大妹，哎，爸比路这样嘛，真我们说嘛嘞。你阿爸那么忙啦，辛苦点那了嘛，那么点那了嘛。就这样，我们照顾好我爷，我爷那么照顾我。就我得讲些，就你不就么讲的话，就说阿咪的。记者，都比赛了没吃嘛的吧耶？都说，你哪里有嘞？就没比那妹妹吃那碗我吧耶？阿弟弟啊，那姑爷个心里巴罗拉他米耶，那他米那米哩，阿三没得不得，好比好比。用姐姐，用姐姐，哪路面马这里，哪路面马有啊呢？用姐夫，用姐夫，好比好比。老马哩，阿妹，阿爸表弟哪头啊？喏，阿妹也是没得呀不？阿妹也是没得呀不？阿妹也哪里啦？哎，阿爸表弟哪头嘛？哎，怎么？阿爸表哥是搞的没拿上嘛，拉路。嘿，那没的哩，都表哥拿上嘛拉的，谁来哩？阿路嘞？爸。哎。拿上没的，好给家里的。哎，这家拿上怎么？喏，这这家拿上，都没嘛路牛的，有路米不收收，有地也不收收哈。这里是一百标标，那么看路没样呢？哦喂，只要说孤单那个了，谁个人都没耶？哎，那里孤单同你的，没爱些，我不讲个的，一个嘛小家伙，别妈咪的肚里，看一看我这个嘛脑干的，别妈咪个的，简单又嘛的，没嘛的对，那说那个是一百都没耶，哪里了？哎，哎哪里？你那不
ဝင်ချတောင်းပန်ခြင်းနဲ့အတူသူ့ရဲ့ခြေစည်းရည်ကိုသမီးတော့အလိမ့်မယ်ဟဲ့နားလေလားအဲ့ဒီလိုတောက်တုံးခဲ့လို့နော်အားလုံးချမ်းသာရရသွားတဲ့လူတွေအများကြီးသမီးရဲ့နော်အေးအေးစိစိမွေးဘွားသန်းနေတဲ့လူတွေအများကြီးအဖပြောတာလက်ခံတာသမီးအဖပြောတာလက်ခံတာလုံမလေးရဲ့သမီးသက်သမီးတည်းအတွက်နောက်ဆုံးနောက်ဆုံးမျော်လင့်ချက်ပဲသမီးဟာမျော်လင့်ချက်ပဲလက်ခံတာအဖပြောတာပါဟုတ်ကဲ့ပြန်နေတယ်လက်ခံနေတဲ့အေးလက်ခံလားမလို့ဝန်သားရဟေးမင်းတို့ရေမရှိဘူးလားကောရေရေပါလေခင်ဗျာအရေကောကောရေကောတော့မပါဘူးခင်ဗျာအဖအေးဟိုးမှာကြာကိန်းတပိချာကြီးကတခုခိုင်မယ်နော်မင်းတို့ကတပိရဲ့အကူကြီးပါဦးမင်းတို့ကတော့ပြန်ဆုံးတယ်နော်အေးဘာလဲစိတ်ကမပူပါနဲ့စိတ်ထိတ်မှအမမီးလုံးမလေးနေစိတ်ကိုဒုံလုံးချလိုက်တော့ဒုံလုံးချလိုက်တော့ညီရောညီအပေါ်မှာဝတရားကြည်ပြုံလာတဲ့ညီယောက်ျားပေါဖုံးမြင့်သူ့ပေါ်မှာနော်စောကားမိတာတွေကိုသမီးစောကားခဲ့တဲ့ဟာတွေအားလုံးကိုဝင်ချတောင်းမှလိုက်ပါသမီးရဲ့တောင်းမှမမို့လားသမီးတောင်းမှမသမီးရဲ့တော့ဘောက်တိုင်းတောင်းမှမသမီးရဲ့နော်တော်မမအဘသူဘာမှမပြောနိုင်တော့ဘူးအဘရေသူလောက်ကြည့်ပြီးကြောနေတယ်ကြောနေတယ်မင်းချာကြီးပြန်Can't you see what?
Lui bao bu chiều.